Mangla. Jordi Kapamagaro, the Neru letters from a father to his daughters, Sautega Nibio, the chapter 14 more. Salida Melsa. The changes brought about by agriculture, so it's only a petty Dima brought about Piposil, Dibia. Muyin Vavkara brings something about no that Piposi is Dibia. Tadamulu, the changes brought about by agriculture, the Sabuika and the video Piposi, a young lady John Jijamabo. Rapetia. In my last letter, I told you something about the division of labor. In my last letter, appear now song Sarema, the Sadazamidazam Yini, Erapama Saide, now Sasaide, who now song Sarema. I told you something about the division of labor. The division of labor is a loa kwe mu. I told you something about the division of labor. Loa kwe mune, but the bio. The coup doesn't coup, right at the beginning, one man used to live by hand and only, there was very little division of work. Right at the beginning, Asama. No? Below Asama, let's rock. One man used to live by hand and only. Live by and Swagatane at the Muida Surubari. One man used to live by hand and only say, a male I tend to Kurene, no Ludari at the Muide, Eri Asawai Mare. There was very little division of work. The local Kowe Osa, Meshidala never. Habino, Ludaya Babelo Jales, Mevela Jaravo. Everybody handed, and he could with difficulty get enough to eat. Everybody handed, Ludanga and Mela Jare, and he could with difficulty, Kakakine. Could now the which difficulty you cannot put and could get to Diana. He could with difficulty get enough to eat and Sabu the low louder Usao, Kakakine, Yanaima. I don't Kakene Luma, Sabu Lautalo Yarabo. The division of work or labor must have become between man and Sadiano Dalia Poni Piarava. Men and women. The man handling and the woman staying at home and looking after the children and domestic animals. The division of work or labor. Must begins as Sarah Pierre. But between men and women. Yauchari, Mimari Jarema, Sarah Pierre. Habino? Palumu Kowitadale, the man handling. Kaujaria, Melame, the women stay at home and looking after the children and domestic animals. Mudumidiga, Ema Nibio, Cleary, no, immediately sanitary sunshot, the Lumulidi, look out Kowit Usali, Sarah Piami. Promotion Sararo, the Loa Kore Usaga, the Yauja Chinja Mima Chinjama, Loa Kowit Usa Saram, who divene. Yaujana Mima Jarema Luaku Usa Sara Pinani. Not a good city, when people learned about agriculture, many new developments took place. Mahwens or 2 year chain by one clause to cook your hare. When people learn about agriculture, did you remember? Luriga, Sapui Jangu, Tishi Lage Kama. Many new developments took place. There was firstly a greater division of labor. There was firstly a greater division of labor. And the Asama, Pobio Jimare, Lo Akomu, Shila. Asaroma, Yojana Mima, Loco with our Shidi. Yojari Melai, Mimaria Kalidi, the Lesaniwu, Kiusayame, the Lumutora. Or now there are Sabu Pilare Kama, Pumu the Pilare, Eri Kama, and Pobio Chimarello Aqua Muli Yala. Blupila the lesser, some people handed, others look after the fields and plowed. Or some people handed, the children are Melite. The Yajari Chinjaman to Lupilabino, or the children are Melite, some people look after the fields and plowed. Or the Chalu the Saikenigu. Kiusayare, Pido, Tonyajare, plowed Trada, Tonyatavo. Then again, as the time went on, people learned new trades and specialized in them.
Then again depend as the time went on ချင်းနေဆက်ပြီးတော့ကြာလာတဲ့အခါမှာ people launched new trades လူတွေကနော်ဒီကုသန်းရောင်းဝယ်အသစ်တွေကိုလီလာကြရတယ်ပြီးတော့လီလာတက်မြောက်လာကြတယ် and specialized in them ပြီးတော့အဲ့ဒီမှာအထူးပြုလီလာကြတာပေါ့ Another interesting result of tilling land was that men began to settle down in villages and towns. Another interesting result နောက်ထပ်ပေါ့နော်စိတ်ဝင်စားစရာကောင်းတဲ့ရလဒ်ဘာဖြစ်တဲ့စိတ်ဝင်စားစရာကောင်းတဲ့ရလဒ်လေ of tilling land ဒီမြေကြီးတွေကိုထွန်ရက်လိုက်တာရဲ့နော်ထွန်ရက်စိုက်ပျိုးတာပေါ့ဒါမျိုးပြောချင်တာပါအဲ့တော့မြေကြီးတွေကိုထွန်ရက်တာရဲ့နောက်ထပ်စိတ်ဝင်စားစရာကောင်းတဲ့ရလဒ်တစ်ခုကတော့တဲ့ဒါဒီတိရတာ subject ဒါမှမဟုတ်နော် okay verb က was ဒါဖြစ်ပါတယ်ဘယ်အချက်ဖြစ်တယ်လဲဆိုတော့ that men began to settle down in villages and towns ဒီလူတွေကပေါ့နော်ရွာတွေမြို့တွေမှာစတင်ပြီးတော့အခြေချနေထိုင်လာတယ် settle down ဆိုအခြေချနေထိုင်တာတနေရာထဲမှာပဲနေတယ်တခြားမသွားတော့ဘူးဆိုတာ settle down ပေါ့အဲ့ဒါလို့ပြောရလို့အရင်တော့ကကျတော့လူတွေကဘယ်လိုနေတယ်လဲဆိုတော့အရင်တော့ကလူတွေကတနေရာထဲမှာအတီးတကျနေတာမဟုတ်လေလှည့်လှည့်သွားလာတယ်ပါလှည့်လှည့်သွားလာနေကြတဲ့သူတွေပါအရှိစာလေးမှာပြောထားပါဒီလူတွေကို nomad ဆိုပြောပါတယ်အဲ့တော့ဒီတောင်းလေးစက်ကြည့်အောင် before agriculture came people used to wander about hand before agriculture came ဆိုရင်ဒီစိုက်ပျိုးရေးမရောက်လာခင်တော့က people used to wander about the hand လူတွေကလှည့်လည်သွားလာပြီးတော့အမဲလိုက်ခဲ့ကြအဲ့ used to ဆိုတာကအရင်တော့ကလုပ်ပြီးတော့အခုဆက်မလုပ်တော့ဘူးဆိုတာ used to သုံးရစိုက်ပျိုးရေးမတိုင်ခင်တော့ဆိုရင်ဒီလိုမျိုးလုပ်ကြဒါနဲ့စိုက်ပျိုးရေးတွေဖြစ်လာတဲ့အခါမှာဒီအလုပ်တွေမလုပ်တော့ဘူးအဲ့လိုမျိုးအရင်တော့ကလုပ်လာခဲ့ပြီးအခုဆက်မလုပ်တော့ဘူးဆိုရင် used to သုံးရ It was not necessary for them to live in one placeဒါဆိုရင်အဲ့ဒီအရင်တော့ကလှည့်လည်သွားလာပြီးအမဲလိုက်နေတဲ့အချိန်မှာနော် it was not necessary for them သူတို့အတွက်မလိုအပ်ဘူးဘာလို့မလိုအပ်တာလဲဆိုတော့ to live in one place တနေရာထဲမှာနေဖို့တနေရာမှာနေဖို့မလိုအပ်ဘာဖြစ်လို့လဲ they could change wherever they went they could change ဆိုတာအမဲလိုက်နိုင်တယ် wherever ဆိုတာဘယ်နေရာမှာဆိုတော့ wherever they went သူတို့သွားတဲ့ဘယ်နေရာမှာဆိုမှအမဲလိုက်နိုင်ပါတယ်And often they had to move about from place to place because of the cows and sheep and other animals they had. And often they had to move about from place to place through a teniya ne teniyago, no? Mitakana sheep yawnia. Pakilo sheep yawnale because of the cows and sheep and others animals they had. Through ma shie noariတူရီတခြားတလိษံတွေအကြောင်းမလို့เนาะသူတို့ကမကြခဏနေရရွှေ့ပြောင်းနေရပါတယ်โอเคတလိษံနဲ့ဘယ်လိုဆိုင်လဲဒါလေးကြည့်အောင် These animals required pasture lands when they could graze These animals အဲ့ဒီတလိษံတွေခုနကပြောခဲ့တယ်ဒီနွားတွေတူရီတခြားတလိษံတွေပေါ့အဲ့ဒီဥစ္စာတွေက required pasture lands pasture ဆိုတာကစကြက်မြေကိုပြောတာပါအဲ့တော့ pasture land ဆိုတာစကြက်မြေပေါ့ဒီတလိษံတွေကစကြက်မြေလို့တယ်ဘယ်လိုစကြက်မြေလဲဆို where they could graze သူတို့မြက်စားလို့ရတဲ့เนาะ graze ဆိုတာကစကြက်မြေမှာမြက်စားတာမျိုး graze လို့ခေါ်ပါတယ်သူတို့ဒီလိုမျိုးမြက်တွေစားလို့ရတဲ့အဲ့ဒီစကြက်မြေလို့ပါတယ်ဒီတလိษံတွေက After grazing in one place for some time the land did not produce enough for the cattle and so the whole tribe had to move to another place After grazing in one place for some time အချိန်အတော်ကြာအောင်เนาะတနေရာမှာအဲ့လိုမျိုးဒီကျွဲတွေနွားတွေစသဖြင့်ပေါ့နော်တခြားတလိษံတွေပေါ့စိတ်တွေလည်းပါမှာပေါ့အဲ့ဒါတွေကမျက်စားပြီးတဲ့အခါမှာမျက်ခင်းမြင်ရှိတယ်ပဲဆိုပါစို့စကြက်မြေရှိတယ်ပဲဆိုပါစို့အဲ့ဒီမှာအုပ်လိုက်ကြီးလာပြီးတခါမြက်တွေစားကြာလာတဲ့အခါကျတော့ဒီမြက်တွေကုန်သွားမှာပဲဒါကြောင့်မလို့ the land did not produce enough for the cattle အဲ့တော့ဒီမြေကြီးကဒီမြေကအဲ့ဒီကျွဲနွားတွေအတွက်เนาะလုံလောက်အောင်မထုတ်ပေးနိုင်တော့အဲ့တော့ and so ဒါကြောင့်မလို့ the whole tribe have to move to another place ဒီလူမျိုးနွယ်စုတစ်ခုလုံးကတခြားတစ်နေရာတစ်ခုကိုရွှေ့ပြောင်းအောင်အရှိမတော့ tribe တွေဖြစ်ပေါ်လာပုံပြောတယ်လူမျိုးနွယ်စုတွေဖြစ်ပေါ်လာပုံပြောတယ်အဲ့တော့တယောက်ချင်းစီမှာသူ့မှာပိုင်ဆိုင်တဲ့ကျွဲတွေနွားတွေရှိလိမ့်မယ်အဲ့တော့တနေရာမှာသူတို့ကနေတိုင်းမယ်ပြီးတော့အဲ့မှာကျွဲတွေနွားတွေဒါမျိုးတွေကမြက်တွေကိုစားကြာလာတဲ့အခါကျဒါတွေကုန်သွားပြီဆိုရင်သူတို့စားဖို့အတွက်နေရာလိုတယ်လေနောက်တနေရာသွားမယ်ရေကြီးရမင်းတို့ရအောင်သွားကြမယ်သွားတဲ့အခါမျိုးမှာသူတို့လည်းပဲလိုက်ပြီးတော့ရွှေ့ကြရမှာပေါ့
ဒါကြောင့်မို့တော့နေရာအတိအကျမနေခဲ့ဘူး When agriculture came people had to stay near the land when agriculture came ဆိုဒီစိုက်ပျိုးရေးရောက်လာတဲ့အခါမှာတော့ people had to stay near the land လူတွေကအဲ့ဒီမြေနားမှာနေရသူတို့စိုက်တဲ့ပျိုးတဲ့မြေနားမှာနေရတော့မယ်နော် They could not leave the land they had plowed and sowed they could not leave သူတို့ကမချန်ထားနိုင်ခဲ့ဘာလို့လဲဆိုတော့ the land they have plowed and sowed သူတို့ထွန်ရက်ပြီးတော့စိုက်ပျိုးထားတဲ့เนาะဒါ plowed ဆိုတာကထွန်ရက်တာ sowed ဆိုတာကစိုက်ပျိုးတာပေါ့အဲ့တော့သူတို့ထွန်ရက်စိုက်ပျိုးထားတဲ့မြေကိုသူတို့ချန်ထားလို့မရမချန်ထားနိုင် and so they worked there from harvest to harvest and villages and town grew up and so ဒါကြောင့်မလို့အဲ့လိုချန်ထားလို့မရတဲ့အတွက်ကြောင့်မလို့ they worked there ဆိုတော့အဲ့ဒီမှာအလုပ်လုပ်တယ် from harvest to harvest အဲ့တော့ harvest ဆိုတာကဒါတီးနှံရိတ်သိမ်းတာပေါ့အဲ့တော့တီးနှံရိတ်သိမ်းတဲ့တရားဒီပြီးတရားဒီအဲ့မှာနေတယ် okay မှာဆောင်းရသည်တီးနှံပြီးတဲ့အခါကျတော့မိုးရသည်တီးနှံစသဖြင့်နေနဲ့ဒီမှာပဲအကြာကြီးနေတာတဲ့အခါမှာ and villages and towns grew up ရွာတွေမြို့တွေဒါတွေကြီးထွားလာတာပေါ့ဒါစိုက်ပျိုးကြောင့်ဖြစ်လာတဲ့အပြောင်းအလဲတစ်ခုAnother great change that agriculture brought about was to make life easier. Another great change နောက်ထပ်ကြီးမားတဲ့ပြောင်းလဲမှုတစ်ခုဘယ်လိုပြောင်းလဲမှုလဲဆိုရင် that agriculture brought about စိုက်ပျိုးရေးကဖြစ်ပေါ်စေတဲ့နောက်ထပ်ကြီးမားတဲ့ပြောင်းလဲမှုတစ်ခုအဲ့တော့ဒီမှာပြောထားတဲ့ another great change that agriculture brought about ဆိုတာကဒါတွဲပါနော်အဲ့တော့စိုက်ပျိုးရေးကဖြစ်ပေါ်စေတဲ့နောက်ထပ်ကြီးမားတဲ့ပြောင်းလဲမှုတစ်ခုကတော့တဲ့ was to make life easierဘဝကိုပို့ပြီးတော့လွယ်ကူအောင်လုပ်ဖို့ဖြစ်ပါတယ်ပို့ပြီးတော့တတောင့်တတဖြစ်အောင်လုပ်ဖို့လိုပါဖြစ်ပါတယ် It was far simpler to grow food on the land by agriculture than to hunt all the time It was far simpler ဆိုတာအများကြီးပို့ပြီးတော့ယူရှင်းပါတယ်ဘာလို့တာလဲ to grow food on the land by agriculture စိုက်ပျိုးရေးနဲ့ဒီမြေပေါ်မှာเนาะအစားအစာတွေကိုစိုက်ပျိုးရတဲ့ဥစ္စာကအများကြီးပို့ပြီးတော့လွယ်ကူရှင်းလင်းပါတယ်ဘာထက်လဲ than to hunt all the time တစ်ချိန်လုံးအမဲလိုက်နေရတာထက်ဆိုင်ပို့ပြီးတော့အများကြီးလွယ်ကူရှင်းလင်းပါ Okay ငကိုတော့အမဲလိုက်တယ်နေ့စဉ်နဲ့များကိုလုံလောက်တဲ့အစားအသောက်တွေရအောင်လို့ပင်ပန်းလှုပ်လာကြတယ်နောက်ပိုင်းကျလည်းကြောက်စိုက်ပျိုးလှုပ်လာတဲ့အခါမှာအစားအသောက်တွေရလာတယ်အဲ့တော့စိုက်ပျိုးလှုပ်ပြီးရလာတဲ့အစားအသောက်เนาะအဲ့လိုရဝင်ရနီးကတစ်ချိန်လုံးအမဲလိုက်နေရတာထက်ဆိုင်အများကြီးပို့ပြီးတော့လွယ်ယူရှင်းတယ် The land also gave more food than could be eaten up at once. The land also gave more food. ဒီမြေကအစားအသောက်တွေပို့ပြီးတော့လေပြီးတယ်။ဘာထက်လဲဆိုတော့ than could be eaten up at once. တစ်ချိန်နဲ့အကုန်စားနိုင်တာထက်နော်ပိုများတဲ့အစားအသောက်တွေကိုလည်းပြီးတယ်။ဒီအတိုင်းမှာလက်တီကစိုက်မယ်ဆိုရင်လက်တီကထွက်လာတဲ့စပါးတစ်ချိန်နဲ့စားတာထက်တော့အများကြီးပို့ပြီးတော့များတာပေါ့။နော်အဲ့တော့အဲ့လိုပို့ပြီးတော့များလာတဲ့အခါမှာ this were kept carefully အဲ့ဒါကို cue တစ်ဆိုင်နဲ့တင်ကြပါ Now let us note an interesting development now ဆိုအခု let us note cue ပြကြစို့ဘယ်အချက်ကိုလဲဆိုတော့ an interesting development စိတ်ဝင်စားစရာကောင်းတဲ့ဒီဖွံ့ဖြိုးမှုတစ်ခုကို cue ပြကြစို့တဲ့ One man was a hundred pure and simple he could not hurt anything or at any rate very little One man was a hunter လူကနော်အမဲလိုက်တဲ့သူမုတ်ဆိုးဖြစ်တဲ့အချိန်မှာအဲ့တော့ဒီမှာ pure and simple ဆိုတာ pure and simple ဆိုတာမြန်မာလို့ဆိုရင်ဒါကလွယ်လို့တခြားမရှိတာဒါတက်ဆိုရင်ဒါ pure and simple လို့ပြောပါတယ်အဲ့တော့ one man was a hunter pure and simple ဒါလောက်လေးပြောမယ်နော်အဲ့တော့ဒီလူတစ်ယောက်ကပေါ့ယောက်ျားတစ်ယောက်ကမုတ်ဆိုးကလွယ်ပြီးတော့တခြားအလုံးမရှိခဲ့တဲ့အချိန်မှာHe could not hurt anything. သူကဘာကိုမှမစုဆောင်နိုင်အဲ့တော့ hurt ကဒါတင်းစီတူလောင်တာပေါ့အဲ့တော့ he could not hurt anything ဆိုသူဘာကိုမှအဲ့လိုမျိုးတင်းစီတူလောင်ထားတာမလုပ်နိုင်ပါဘူး or at any rate very little ကဲပို့ပြီးလင်းနဲ့အောင်ပြောတဲ့စကားပေါ့ at any rate ဆိုတာဘာပဲဖြစ်ဖြစ်ဘယ်လိုပဲဖြစ်ဖြစ်ပေါ့နော်အဲ့ဆိုလိုတာကမသိနိုင်ဘူးလို့မပြောလဲသိနိုင်ခဲ့ရင်လည်းပဲပေါ့အဲ့တော့ဘယ်လိုပဲဖြစ်ဖြစ် very littleအမတန်နည်းနည်းလေးပဲသိနိုင်မယ်မသိနိုင်တဲ့လောက်နှီးပါဖြစ်လိမ့် He had to live as they say from hand to mouth or he had to live သူကအသက်ရှင်နေထိုင်
as they see ဆိုရင်သူတို့ပြောသလိုဆိုရင်ပေါ့ from hand to mouth ဟိုလက်လုံးမှာပါးစပ်လှုပ်ရတယ်ဆိုတဲ့အနေအထားမျိုးနော်အဲ့လိုမျိုးနဲ့အသက်ရှင်နေထိုင်ရတယ်ဆိုလိုတာကဒီနေ့အစားတောက်စားခြင်းဒီနေ့အမဲလိုက်ရမယ်နိပင်မဲအမဲလိုက်ပြီးတော့ရလာတဲ့ဥစ္စာဒီနေ့စားမယ်ပြီးကုန်သွားမယ်အဲ့တော့ဒါအရင်တော့ကနော်အဲ့ခါမှာ he had no banks where he could keep his money or other goods he had no banks ဆိုတော့သူမှာဘဏ်မရှိဘလို့ဘဏ်လဲဆိုတော့ where he could keep his money or other goods အဲ့တော့သူရဲ့ပတ်စံဒီဒါမှမဟုတ်တခြားကုန်စည်တွေကိုတင်ထားနိုင်မဲ့ဘဏ်မရှိဘလို့နည်းနဲ့အသက်ရှင်ရမလဲ he had to earn his food every day by handing and earn ဆိုတာရတာပေါ့ earn his food နဲ့သူရဲ့အစားအသောက်ရတာပါအဲ့တော့ he had to earn his food every day by handing ဆိုအမဲလိုက်ပြီးတော့နော်နေတိုင်းသူ့ရဲ့အစားအသောက်တွေကိုရယူရတယ်ဒါအရင်တော့ကစိုက်ပျိုးရေးမတိုင်ခင်အချိန်နော်ဒါဆိုရင်စိုက်ပျိုးရေးတိုင်ဖြစ်လာတဲ့အခါမှာဘာဖြစ်လာလဲ with the coming of agriculture he got more from the land at one time than could be used with the coming of agriculture ဒီစိုက်ပျိုးရေးရောက်လာတာနဲ့အတူ he got more from the land သူကဒီမြေကနေပြီးတော့ပို့ပြီးတော့ရလာ at one time ဆိုတစ်ချိန်မှာပေါ့နော်တစ်ချိန်မှာ then could be used သုံးနိုင်တာထပ်ပို့ပြီးတော့ရလာhe hoarded up their surplus or extra food hoarded up ဆိုတာတင်စီတူလောင်ထားနော် he hoarded up this surplus or extra food surplus ဆိုတာအပိုပါတနည်းပြောမယ်ဆို extra food ဆိုအဲ့ဒီအပိုအစားအသောက်တွေကိုသူကတင်စီတူလောင်ထားတယ် here we find the beginnings of surplus food or here ဆိုဒီနေရာမှာ we find the beginnings of surplus food အဲ့တော့အပိုပေါ့နော်ပိုရှန်တဲ့အစားအသောက်တွေရဲ့အစကိုတွေ့နိုင်ပါတွေ့ရပါတယ် people got this surplus food because they worked a little more than was quite necessary for them to produce just sufficient food. People got this surplus food. လူတွေကအဲ့ဒီပိုရှန်တဲ့အစားအသောက်တွေကိုရ because ဘာလို့လဲဆိုတော့ they worked a little more than was quite necessary for them. သူတို့အတွက်လိုအပ်တာထက်နည်းနည်းလေးပိုပြီးတော့အလုပ်လုပ်လိုက်တဲ့အတွက်ကြောင့်မလို့ဟုတ်ပြီနော်ဒါဆိုရင်သူတို့တက်လိုအပ်တာဆိုတာဘာလို့ဖို့လဲဆိုတော့ to produce just sufficient food အဲ့တော့ဒီလုံလောက်တဲ့ဆိုတော့နော်အစားအသောက်ကလေးကိုထုတ်နိုင်ဖို့သူတို့အတွက်လိုအပ်တာထက်နည်းနည်းလေးပို့ပြီးတော့အလုပ်လုပ်တာတဲ့အခါမှာလူတွေရဲ့အဲ့ဒီ portion နဲ့အစားအသောက်ကိုရဟုတ်ပြီနော်ဆိုလိုတာကကိုတစ်ခါစားမဲ့အစားအသောက်ကဘယ်လောက်လဲအဲ့ဒါအတွက်လိုအပ်တဲ့ဥစ္စာဥပမာနားလည်လွယ်အောင်ပြောမယ်ဆိုရင်ကိုတစ်ချိန်စားဖို့လုံလောက်တဲ့ဥစ္စာကိုစိုက်ပျိုးဖို့တစ်နာရီအချိန်ကြာတယ်ဆိုပါစို့ဒါထက်နည်းနည်းပို့ပြီးတော့လုပ်လိုက်မယ်2နာရီလုပ်လိုက်မယ်3နာရီလုပ်လိုက်မယ်ဒါမျိုးဆိုရင်ကိုလိုတာထက်ပို့ပြီးတော့များတယ်အစားအသောက်ရမှာပေါ့ surplus food ရမှာပေါ့တော့ပါတယ်နော်စကြည့်အောင် you know that now we have banks and people deposit money there and draw out by checks you know that now we have banks အဲ့တော့တမိတိပါတယ်အခုအဖေတို့မှာနော်ဘဏ်ကြီးရှိလာတယ် and people deposit money there လူတွေရဲ့အဲ့ဒီမှာပတ်စံတွေကိုသွင်းကြတယ် and draw out by checks ပြီးတော့ချက်လက်မှတ်နဲ့ဒီငွေတွေကိုထုတ်ကြ where does this money come from ဒီပတ်စံတွေကဘယ်ကလာတာလဲ if you think about it you will see that this money is all surplus that is people do not want to spend it all at one time and so they keep it in banks if you think about it တမီအဲ့အကြောင်းကိုစဉ်းစားမယ်ဆိုရင် you will see တမီမြင်ပါလိမ့်မယ် that this money is all surplus ဒီပတ်စံကအကုန်လုံးအပိုတွေပါ that is ဆိုလိုတာက people do not want to spend it all at one time လူတွေကအဲ့ဒါကိုတစ်ချိန်နဲ့အကုန်လုံးသုံးလိုက်ဖို့မလိုပါဘူးမလိုတဲ့အတွက်ကြောင့်မလို့ and so they keep it in banks သူတို့ကအဲ့ဒါကိုဘဏ်မှာထားပါတယ် the rich people today are those who have plenty of this surplus the poor have none at all the rich people today ဆိုဒီနေ့ကချမ်းသာတဲ့ဆိုတဲ့သူတွေက are those who have plenty of this surplus အဲ့ဒီ portion နဲ့ငွေတွေအများကြီးရှိတဲ့သူတွေဖြစ်ပါတယ် the poor have none at all ဆင်းရဲသားတွေမှာကျတော့အဲ့ဒါလုံးဝမရှိပါဘူးဆိုတော့က portion နဲ့ဥစ္စာတွေလုံးဝမရှိပါဘူး later you will see how this surplus comes later ဆိုနောက်ပိုင်းမှာ you will see ဆိုတမိမြင်ပါလိမ့်မယ် how this surplus comes ဒီအပိုပေါ့နော်အပိုငွေတွေအပိုပစ္စည်းတွေဘယ်လိုလာသလဲဆိုတော့တမိမြင်ပါလိမ့်မယ် It is not so much because one person works more than another, but nowadays a person who does not work at all gets the surplus, while the hard worker often gets no part of it.
အဲ့တော့အခုလိုမျိုးအပူရလာတဲ့အကြောင်းလေးပြောမယ်နော် it is not so much because one person works more than another အဲ့တော့လူတစ်ယောက်ကတခြားလူတစ်ယောက်ထပ်ပို့ပြီးတော့အလုပ်လုပ်လို့ဒီလိုမျိုးဖြစ်လာတာတော့မဟုတ် bad ဒါပေမဲ့ nowadays a person who does not work at all gets the surplus လုံးဝအလုံးမလုပ်တဲ့သူเนาะ a person who does not work at all ဆိုတာလုံးဝအလုံးမလုပ်တဲ့သူအဲ့လူဟာလည်းပဲအပူငွေရလာအရင်တော့ကျတော့နည်းနည်းလေးပို့လို့ရင်ပို့တဲ့ဥစ္စာရလာဟောဒီနေ့ခေတ်မှာကြာလိုက်ကြတော့လုံးဝအလုံးမလုပ်တဲ့သူတွေဒီအပူငွေရလာ while the hard worker often gets no part of it the hard worker ဆိုဒီလိုမျိုးပြင်မအလုပ်လုပ်ကြတဲ့သူကျတော့ often gets no part of it အဲ့ဒါရဲ့အစိပ်ပိုင်းเนาะတစ်ခုမှမရတာမျိုးဒါမျိုးလေးလေရှိပါ This seems a very silly arrangement ဒါတော်တော်ကိုเนาะယူကြညောင်နိုင်နဲ့เนาะအတိတ်ပဲမရှိတဲ့စီစဉ်မှုတို့ပုံပေါ်ပါတယ်စီစဉ်မှုဖြစ်ပုံပေါ်ပါတယ် Many people think that it is because of the stupid arrangement that there are so many people in the world Many people think လူများစွာကတွေးကြပါတယ် that it is because of this stupid arrangement အဲ့လိုမျိုးเนาะတုံးနဲ့အဲ့လိုမျိုးမိုင်မဲတဲ့စီစဉ်မှုကြောင့်မလို့ that there are so many poor people in the world ကမ္ဘာပေါ်မှာစေးတဲ့သူတွေအများကြီးရှိတာလို့လူများစွာကတွေးကြပါတယ် This may seem a little difficult for you to understand now အခုဒါသမီးအတွက်တော့နားလည်ဖို့နည်းနည်းခက်နိုင်ပါတယ် If soအဲ့လိုဖြစ်မဲ့ဆိုရင်ဆိုတာက if so do not trouble yourself about it if so ဒါအဲ့လိုဖြစ်မဲ့ဆိုရင်ဆိုတာကခုနကပြောတဲ့အချက်ကလေးတွေကိုနားလည်ဖို့အခုခက်နေအောင်မယ်ဆိုရင် do not trouble yourself about it အဲ့ဒါနဲ့ပတ်သက်ပြီးကိုဒုက္ခမပေးနဲ့အောင် you will understand it soon enough ဒီမကြာခင်မှာသမီးသားကိုနားလည်လာပါလိမ့်မယ် At present I should only like you to know that agriculture resulted in producing much more than could be eaten up at once At present အခုလောလောဆယ်မှာเนาะ now မှာပေါ့ I should only like you to know that I should only like you to know အဖေကသမီးကိုဂေးပြုစေခြင်းတယ်เนาะဒီအချက်ကလေးကိုပဲဂေးပြုစေခြင်းတယ်ဘာလဲဆိုတော့ that agriculture resulted in producing much more than could be eaten up at once ဒီစိုက်ပျိုးရေးကဒါ resulted in ဆိုတာတခုခုရလက်ဖြစ်စီတာမျိုး resulted in လို့ပြောပါတယ်အဲ့တော့ဘယ်လိုမျိုးရလက်ဖြစ်စီတာလဲဆိုတော့ producing much more than could be eaten up at once တစ်ချိန်နဲ့စားနိုင်တာထက်အများကြီးပိုတဲ့ဥစ္စာကိုထုတ်ပြီးတဲ့ရလက်ဖြစ်စီပါတယ်ဒါစိုက်ပျိုးရေးเนาะအဲ့တော့အရင်တော့ကတော့ကိုအမဲလိုက်တော့ကိုစားနိုင်တယ်စိုက်ပျိုးရေးလောက်လာတဲ့အခါမျိုးတော့တစ်ချိန်နဲ့စားနိုင်တာထက်အများကြီးပို့ပြီးတော့ရလာတယ်အဲ့တော့ပိုများလာတဲ့အခါမှာဘာလို့ရတယ်လဲဆိုတော့ this was hard check ဒါတွေကိုတင်စီတူလောင်နေ in those days there were no banks or money in those days အဲ့ဒီခေတ်တုန်းကတော့ there were no banks or money ဘဏ်ဒီပတ်စံတွေဒါတွေမရှိပါဘူးမရှိတဲ့အခါမှာ people were called rich who had many cows or sheep or camels people were called rich နဲ့လူတွေကိုချမ်းသာတယ်လို့ခေါ်တယ်ဘယ်လိုလူတွေလဲဆိုတော့ who had many cows or sheep or camels နွားတွေနော်နောက်တစ်ခုကသိုးတွေကလပ်အုပ်တွေဒါတွေအများကြီးရှိတဲ့သူကိုချမ်းသာတယ်လို့ခေါ်ကြပါတယ်အရင်တော့ပါနော် okayအဲ့တော့အခုပြောခဲ့တဲ့အချက်တွေကဒါ the changes brought about by agriculture စိုက်ပျိုးရေးကနေပြီးတော့ဖြစ်ပေါ်လာတဲ့เนาะဖြစ်ပေါ်လာစေတဲ့ပြောင်းလဲမှုတွေအကြောင်းဖြစ်ပါတယ်ဒါတွေကိုကြည့်ပြီးတော့ဘုဒ္ဓတာတွေအများကြီးရမယ်လို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်